silent. To the last minute, to the last man, we fight! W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 e fight! Mayday! Mayday! Prepare to bail out! Hello, my name is Abhay. Yeah, today we are going to talk about the latest news. But my wife is doing a fine job. She is wearing a mosquito jacket and is wearing a shirt. Today, my wife is wearing a blue jacket and is wearing a blue shirt. I'm going to talk about the latest news. I'm going to talk about the latest news. မိုင်းပညာရှင်တွေလူသားဝါဒီတွေအားလုံးကရှုံချထားတဲ့ဒီလီကိုကျွန်တော်ကတမိုင်းတခြားအမြင်နဲ့ပြောသွားမှာဆိုတော့ခုနကလူသားဝါဒီများပါခဲ့ရင်ကျော်သွားနိုင်ပါပြီ။ဘာလို့လဲဆိုတော့ဟစ်တလာကိုမျိုးချစ်သူရဲကောင်းအဖြစ်ဇညွန့်အစ်နဲ့ရေးတော့မှမလို့ပဲဖြစ်ပါတယ်။ဟစ်တလာရဲ့ဂျူးလူမျိုးတွေပေါ်လူမျိုးတုံးတက်ဖြတ်ခဲ့တာတွေဆရာစဝန်များစွာကျွလွန်ခဲ့တာတွေစတဲ့အမှန်တရားတွေကိုသူကြောင့်ပြောတဲ့အခါမှာထိန်ချန်ထားလို့မဖြစ်နိုင်ပါဘူး။ဒါပေမဲ့ကျွန်တော်ဒါတွေကိုပြောမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ဒီကြောင့်တွေအားလုံးတည်ထားပြီးသားအရာများပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်မေကွန်းနဲ့မေးပြီးတော့လိုရင်းကိုဆက်သွားကြတာပေါ့ဗျာပထမကဘာစီရောဒုတိယကဘာစစ်မာရောဗန်နိုင်ငံတစ်ခုတည်းကစတိုက်ခဲ့တာလေရှင်းပါတယ်ဂျာမနီပဲဖြစ်ပါတယ်ပထမကဘာစစ်မာစစ်ရှုံးတယ်တိုင်းပြည်ကအခြေအနေတွေကိုနစ်နေတယ်ကောက်ကောက်ဆရာမရှိအောင်နိုင်ငံကပြာပုံတဲ့ရောက်နေတယ်အလုံးလက်မဲ့တွေပြည်နေတဲ့ဂျာမနီကိုပထမကဘာစစ်မာဆင့်နိုင်ထားတဲ့နိုင်ငံတွေအတွက်ပြင်ပြတဲ့မျိုးချစ်စိတ်တာလုံးနဲ့နီးပညာများပြားတဲ့စစ်တပ်အရေးအတွက်ဒါတွေကိုရအောင်ဘသူကလုပ်ပေးခဲ့တာလဲအဖြေကလည်းရှင်းပါတယ်ဟစ်တလာပဲရှိပါတယ်နိုင်ငံတိုင်းနိုင်ငံတိုင်းလူမျိုးတိုင်းလူမျိုးတိုင်းမှာထင်ကြကောင်းဆောင်တွေရှိကြပါလေ။အရေးကြီးတာကတော့ကောင်းဆောင်တွေရဲ့အရေးသွေးဟာတိုင်းပြည်ရဲ့အခြေအနေပေါ်မူတည်ပြီးတော့ကွဲပြားတဲ့ကောင်းဆောင်တွေပေါ်ထွက်လာကြတယ်ဆိုတဲ့အချက်ပဲဖြစ်ပါလေ။ဥပမာတစ်ခုပေးကြည့်အောင်ဗျာ။အိန္ဒိယကောင်းဆောင်ကြီးမဟာတမဂန္ဒီကိုဂျာမနီကိုပို့ဟစ်တလာကိုအိန္ဒိယပို့ကြည့်အောင်ဗျာ။ဒါဆိုရင်တမိုင်းရဲ့ဘီလင်ဟာနာဇီအိန္ဒိယဖြစ်သွားပါလိမ့်မယ်။ဒါပေမဲ့မဟာတမဂန္ဒီဂျာမနီကိုကောင်းဆောင်မယ်ဆိုရင်တော့တမိုင်းရဲ့အခြေအနေဟာဇောက်ထိုးတွေဖြစ်ကုန်မှာပဲဖြစ်ပါလေ။ငရဲမမွေးပါတော့ငရဲသားပဲထွက်လာမှာပါဆိုတော့နိုင်ငံတွေအားလုံးပေါင်းပြီးငရဲကိုဖန်တီးခဲ့ကြတာဖြစ်ပါတယ်။ဂျောင်ပိတ်ရိုက်ဦးတော်မှာတော့ပြန်ကိုက်ရင်ကလွှဲပြီးဟစ်တလာမှရွေးချယ်စရာမရှိခဲ့ပါဘူး။အဒော့ဖ်ဟစ်တလာကို1889 April 20မှာအော်စတရီးယားပြည်နယ်ဘရွန်နော့မြို့မှာအလော့ဖ်ဟစ်တလာနဲ့ကလီယာပေါ့စ်တို့ကနေမွေးဖွားခဲ့ပါတယ်။ငယ်စဉ်ကလေးကပကြီးပညာကိုစိတ်ဝင်စားပြီးလေ့လာလိုက်စားခဲ့ပါတယ်။ပထမကဘာစစ်ဖြစ်တဲ့အခါမှာစစ်တပ်မှအမှုဝန်ထမ်းခဲ့ပြီးတော့စစ်အတွင်းမှာတိုင်းပြည်ကချီးမြှင့်တဲ့ခေါ်ထူးဆောင်တစ်စိတ်ရထားတဲ့သူလည်းဖြစ်ပါတယ်။စီဘီရွာရဲ့ကမှာတော့နိုင်ငံကြီးလောကရဲကိုဝင်ရောက်လာပြီးနာစီပါတီဝင်ဖြစ်လာခဲ့ပါတယ်။ဒီကြောင့်နေရာအလုံးတည်ထားပြီးသားဖြစ်တယ်လို့ကျွန်တော်ရွေးပြမဲ့ဇကားကိုအရသာပြတ်သွားမှဆိုးတဲ့အတွက်ကြောင့်မလို့ကိုကြီးချင်းကိုဒီမှာပဲရက်ပြီးတော့ဇကားဘက်ကိုသွားကြမှာလဲ။ဒီနေရာမှာနည်းနည်းပြောလို့ရတာကတော့တမန်းကိုဘသူကရိုက်တလဲဆိုတာကအလွန်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်။ဥပမာအနေနဲ့တောင်ထဲမြောက်ပြည်တွင်းစစ်ဖြစ်နေတဲ့ BNN ကိုအမေရိကန်ကဝင်ပါပြီးတော့ကျူးကျော်တိုက်ခိုက်မှုတွေလုပ်ပါတယ်။ BNN မှာစစ်ရှုံးပြီးအမေရိကန်တွေထွက်ပြေးရတာကတမန်းရဲ့အစ်စ်ဖြစ်ပါရဲ့နဲ့ပြင်းနေစကားတွေကိုအမေရိကန်တွေရိုက်ကူးတဲ့အခါမှာတော့ကမ္ဘာလုံးကကြည်နေတဲ့ပိတ်သက်တွေရဲ့စိတ်ထဲမှာကိုတိုင်းပြည်ကိုကာကွယ်နေတဲ့ BNN တွေကိုအလွန်ရင်စရာကောင်းတဲ့ကောင်တွေချောင်းမြောင်းပြစ်တဲ့ကောင်တွေတည်တည်တဲ့ကောင်တွေလို့ခန်းစားရအောင်ရိုက်ထားတယ်ဆိုတော့ကျွန်တော်တို့အားလုံးအသိပဲဖြစ်ပါတယ်ဟစ်တလာရဲ့ဇကားအများစုမှလည်းဒီသဘောတရားတိုင်းပဲရိုက်ခဲ့တဲ့ဇကားတော်တော်များများဟာလောင်ပြောင်တဲ့သဘောရက်စက်တဲ့အကြောင်းတွေကိုဒါအဓိကအခြေခံရိုက်ကူးထားတဲ့မာမိတ်နိုင်ငံတွေရဲ့ဇကားတွေပဲဖြစ်ပါတယ်ဒါကိုအားမလို့အားမရဖြစ်နေတဲ့တငယ်ချင်းတွေကတော့ဇကားနှကားကိုကျွန်တော်ရွေးပေးခြင်းပါတယ်ပထမကားကတော့2003ခုနှစ်မှာထွက်ခဲ့တဲ့ Hitler The Rise of Evil ပဲဖြစ်ပါတယ် IMDb 7.3 ရထားပြီးတော့ကျွန်တော်အားရဆုံး Hitler ကားလည်းဖြစ်ပါတယ်ပကြီးဆွဲပြီးတော့တာမန်ဘွားကနေပြီးနိုင်ငံခေါင်းဆောင်ဖြစ်တဲ့တီရိုက်ကူးထားတဲ့ဇလန်တွေဖြစ်ပါတယ် Hitler ရဲ့ပြောဟန်ဆိုဟန်တွေတရုတ်ဆောင်ချက်တွေကအလွန်သက်ပါပြီးကိုကိုတိုင် Hitler ကိုအနီးကပ်တွေ့နေရသူရတပေးဆွနိုင်တဲ့ဇကားကောင်းတကားပဲဖြစ်ပါတယ် How do we fight them? We unite! We must join together for a greater Germany!ဒုတိယကားအနေနဲ့ကတော့လိုင်းပေါ်မှာအများဆုံး throw ကြတဲ့ဇာဝင်ခန်းပါတဲ့ downfall ပဲဖြစ်ပါတယ်။ Jetzt am nördlichen Stadtrand zwischen Frohnau und Pankow und im Osten ist der Feind bis zur Linie Lichtenberg-Mahlsdorf-Karlshorst gelangt. ဘုဒ္ဓသာအနေနဲ့ဒါတင်ပေးတာဖြစ်ပြီးတော့ပထမကားနဲ့ဆိုင်အမြဲတမ်းပြတာပြီးတော့ကုန်းအုံနေတဲ့ဟစ်တလာကလွဲပြီးတခြားအနှစ်ဘာမှသိမ့်မပါပါဘူး။ downfall မှာကတော့ဘာလင်ကိုရုရှားတွေဝိုင်းထားပြီးတော့ဟစ်တလာရဲ့နောက်ဆုံးအချိန်တွေကိုအဓိကရိုက်ကူးထားတာကိုတွေ့ရမှာဖြစ်ပါတယ်။ဒီကောက်ကျွန်တော်ရွေးပေးတဲ့ဇာကားတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကို comment မှာဝင်ရောက်ဆွေးနွေးနိုင်ပါတယ်။ရှင်းစပြီးကျွန်တော်ရဲ့ channel မှာဘလို့စိတ်ဝင်စားကြကောင်းတဲ့အကြောင်းအရာတွေဘယ်ဇာတ်ကားတွေကိုရွေးပေးမလဲသိချင်တော့ကျွန်တော်ရဲ့ Facebook page နဲ့ YouTube channel ကို like and subscribe လုပ်ပြီးတော့ကြည့်ရှုနိုင်မှာဖြစ်ပါတယ်။နောက်ဗီဒီယိုများမှာပြန်တွေ့ကြပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။